ရှင်ကျမဒီချင်းစိတ်မှာကချင်းအေဂျင်စီမှာမူလာရန်စစ်မြန်မာစာတင်ပြနည်းတင်ပြလေးမှာဆွေးနွေးမျှဝေပေးနေတဲ့ဆရာမတူဖြစ်ပါတယ်ကျမတို့ဒီတင်ပြလေးမှာဆိုလို့ရှိရင်စနစ်သက်မြန်မာစာကိုကျမတို့မူလာရန်စစ်မှာပြောင်းလဲလာတဲ့နည်းစနစ်တွေစာတင်နည်းစာဖတ်နည်းအသစ်တွေဒါတွေကိုကျမတို့ကဒါကလေးကိုနည်းလမ်းမှန်မှန်နဲ့ဘယ်လိုပေးမလဲနောက်မိခင်ပါတာစကားအနေနဲ့တင် जा နေရတဲ့ကလေးတွေကိုတင် जा တဲ့အခါမှာတင်ရတဲ့နည်းနဲ့ second language အနေနဲ့ဒုတိယပါတာစကားအနေနဲ့တင်ရတဲ့တိုင်းရင်းသားတွေဒါမှမဟုတ်လို့ရှင်လည်းဒီပအနေနဲ့ပြီးတော့မှလမ်းမျိုး online နဲ့တင်တဲ့ကလေးတွေကိုတင်ပြရတဲ့အခါမှာဘလို့နည်းလမ်းလေးတွေကြွားချတယ်လေဘလို့လေးတွေတော့အဓိကထားပြီးတော့သူတို့ကိုတင်ပြပေးလို့ရလေအဲဒါလေးတွေကိုကျွန်တော်ကဒီသင်တန်းလေးမှာဆွေးနွေးမျှဝေတော့မှာဖြစ်ပါတယ်အဲ့အပြင်ကိုကျမတို့ကသင်ကြားတဲ့အခါမှာ resources တွေ worksheets တွေနောက်တစ်ခါသင်တန်းကိုကျမတို့ကမြန်မာစာမှာကိုယ်တိုင်ဖန်တီးရတာများတယ်အဲဒါတွေကိုအလွယ်တကူနဲ့ခလေးလေးပြောအောင်မပြင်းအောင်ဘယ်လိုလေးထုတ်ကြမလဲနောက်တစ်ခါတကယ်ကိုခလေးရဲ့နားလည်မှုကိုစစ်ဆေးနိုင်တဲ့မိကုန်းကြီးဘယ်လိုမျိုးစဉ်းစားပြီးတော့ထုတ်ကြမလဲတကယ်ကိုစလုံးပေါင်းမှန်မှန်အတွေ့ကောင်းကောင်းနဲ့ရေးတတ်တဲ့မြန်မာစာကိုကောင်းကောင်းရေးနိုင်ဖတ်နိုင်တဲ့ကလေးတွေဖြစ်အောင်ကျမတို့ဘယ်လိုမျိုးလေ့ကျင့်ပေးကြမလဲ။နောက်တစ်ခါမြန်မာစာမှာသင်ရတဲ့အခါမှာဆက်ဆံမမှာခက်ခဲမှုတွေတခါလေကြလို့ရှိရင်ဟိုတကူရေးစာခက်ခဲမှုပဲဖြစ်ဖြစ်နောက်တစ်ခါအများနဲ့သင်ရတဲ့အခါမှာဖြစ်ပေါ်တတ်တဲ့ခက်ခဲမှုတွေပေါ့နော်။ဒါလေးတွေကိုကျမတို့ဘယ်လိုမျိုးဖြေရှင်းကြမလဲ။ဒါတွေကိုဒီသင်တန်းလေးမှာဆွေးနွေးမျှဝေသွားမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ International School တွေမှာမြန်မာစာသင်နေရတဲ့ဆင်ဆင်မာတွေဒါမှမဟုတ်လည်းအိမ်မှာကိုယ်တိုင်ပြန်ပြီးတော့ကိုယ့်ရဲ့သားသမီးကိုမြန်မာစာနဲ့ပတ်သက်ပြီးတော့ပြန်သင်ပေးခြင်းနဲ့မိပါတယ်ပေါ့နော်။စိတ်ဝင်စားတဲ့သူတွေကတော့ဒီသင်တန်းလေးကိုတရားဖို့ကိုဖိတ်ခေါ်ခြင်းပါတယ်။ကျမမြန်မာစာသင်မူလရန်စင်ပေါ့နော်။သင်ပြနေတဲ့ပတ်သက်ပြီးတော့ဆွေးနွေးမျှဝေရခဲ့တာ။batch 6ခုပြီးခဲ့ပါပြီ။ဒါကြောင့်မို့လို့စိတ်ဝင်စားနေဆိုလို့ရှင်တော့ kitchen agency ရဲ့ page messenger နေ့တစ်ဆင့်ဒါမှမဟုတ်လို့ရှိရလေအောင်မှာပေးထားတဲ့ဖုန်းနံပါတ်တရားတစ်ဆင့်ဆက်သွင်းနိုင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။